ဘူတိရောင်ပြဿနာဟာအလွန်ကြီးကျယ်ပါတယ်195ဘွဲ့ရဲ့ကျင်ညာချက်ဆိုတာထက်အများကြီးပိုပြီးတော့လေးနေပါတယ်ဘူတိရောင်ပြဿနာဟာစစ်ကောင်စီရဲ့ထောင်ချောက်ဖြစ်ပါတယ်စစ်အုပ်စုဟာတမိုင်းတလျှောက်အဆိုးဝါးဆုံးအကြက်တဲအဆိုးဝါးဆုံးအခြေအနေနဲ့အခုရင်ဆိုင်နေရတယ်ဆိုတာအငင်းပွားစရာမရှိပါဘူးစစ်အုပ်စုကိုပြုတ်ကျလူလူအခြေအနေရောက်အောင်အခုလိုဝိုင်းဝန်းတွန့်ပို့နေတာဟာပြည်သူလူထုကြီးတရလုံးရဲ့ဆောင်ရွက်ချက်ဖြစ်ပါတယ်ပြည်ရင်းပြည်ပနဲ့ပြည်သူလူထုအားလုံးဝိုင်းဝန်းပြီးတော့လက်တွမ်းညီညီဆောင်ရွက်နေကြတာပါအရှုံးကြီးရှုံးနေတဲ့အခြေအနေကြောင့်စစ်အုပ်စုအတွက်မှာအကြီးအကျယ်ညီညွတ်ရေးပြိုကွဲနေပါတယ်အထူးသဖြင့်စစ်ကောင်းဆောင်မျိုးဆက်ဟောင်းနေတဲ့မျိုးဆက်တစ်တွေအကြမှာသဘောထားကွဲလွဲမှုရှိပါတယ်စစ်ကောင်းဆောင်ဟောင်းတွေကဗိုလ်ချုပ်မင်းအောင်လှိုင်ရဲ့ခေါင်းဆောင်မှုတိတ်ညံ့လွန်းလို့အခုလိုနှာခေါင်းကြပွေတွေ့နေရတယ်လို့တိုးတိုးတိတ်တိတ်တမျိုးကြဲကြဲတဖုံပြောဆိုနေကြပါတယ်ဒါပေမဲ့အဲ့ဒါလို့စစ်ကောင်းဆောင်တွေအကြသဘောထား क्वे ပြားကြပါမိ့သူတို့ရဲ့ဘုံကြီးမှန်းချက်ဖြစ်တဲ့စစ်အုပ်စုတပ်ဆိုးရှင်ရေးစစ်အာဏာရှင်စနစ်ရာသက်ပံဆိုးဆန့်ရေးဆိုတဲ့ရည်မှန်းချက်ကြီးအပေါ်မှာတော့စစ်ကောင်းဆောင်အဟောင်းရောအစ်စ်တွေပါသစ္စာရှိနေကြပါတယ်အဲဒါကြောင့်စစ်အုပ်စုစစ်ကောင်းဆောင်အဟောင်းအစ်စ်တွေအားလုံးဟာစစ်အာဏာရှင်စနစ်တည်မြဲရေးအတွက်ရှိသမျှနီးလန်းတွေကိုအကုန်ပုံအောထုတ်ပြီးတော့တုံးနေကြပါတယ်ဘုန်နေဝင်ဘိုးစောမောင်ဘိုးတန်းရွှေဘိုးခင်ညွတ်ခေအဆက်ဆက်မှာကျင့်သုံးခဲ့ဘုဒ္ဓမြတ်နီလန်းနေအကုံတစ်ခုပြစ်တစ်ခုထုတ်သုံးနေတာဟာအခုဆိုလို့ရှိရင်ကုံတလောက်ရှိနေပါပြီနီးမျိုးစုံသုံးပေမဲ့ဒီဒီချိန်မှာဘယ်အရာကမှအလုံးမဖြစ်ပါဘူးတော်လန်ရေးသမားတွေဘက်ကလည်းအဲ့ဒီနီလန်းနေအားလုံးကိုရင်ဆိုင်ပူးပြီးသားနောကြည်နေပြီးသားဖြစ်နေပါပြီအဲ့ဒါလို့နီလန်းနေအနေနဲ့စစ်အုပ်စုအားထားဆုံးနီလန်းတစ်ခုကတော့လူမျိုးရေးသွေးထိုးလှုံ့ဆော်တဲ့နီလန်းလူမျိုးရေးဘာသာရေးအဓိကယုံနေဖန်တီးတဲ့နီလန်းမှာလူမျိုးရေးဘာသာရေးသွေးထိုးလှုံ့ဆော်မှုဟာ2000တန်ခါရေတော်ဘုံကြီးဖြစ်ပွားပြီးတန်ခါရီနဲ့ဗုဒ္ဓဘာသာဝင်အများစုကသပိတ်မောက်ကန်ဆောင်တာကိုခံထားရတဲ့ဘဝကနေတောင်စစ်အုပ်စုကိုလွတ်မြောက်အောင်စောင့်ကျဉ်ပေးနိုင်ခဲ့ပါတယ်တန်ခါဒုတိယလုံးကစစ်အုပ်စုကိုဖဲကျင်းအထားခံရတဲ့ဘဝရောက်နေရာကနေပြီးတော့စစ်အုပ်စုကိုတန်ဃာတွေတော်တော်များများထောက်ခံလာအောင်မဘာတလို့အစွန်းရောက်အုပ်စုပေါ်ပေါက်လာအောင်လူမျိုးရေးဘာသာရေးတွေးထိုးလှုံ့ဆော်မှုတွေနဲ့စောင့်ကျဉ်းနိုင်ခဲ့ပါတယ်မွတ်စလင်မုန်တီးရေးရိုဟင်ဂျာမုန်တီးရေးအစိတ်အတောက်တွေနဲ့အပြစ်ထက်ပြီးတော့မဘာတလို့အဖွဲ့မျိုးပေါ်ပေါက်လာအောင်သူတို့လှည့်ပြားဆွမ်းဆောင်ခဲ့တာပါအဲ့ဒါဟာသူတို့အတွက်တိတ်အလုပ်ဖြစ်ခဲ့ပါတယ်မဘာတလို့အစွန်းရောက်ဘာသာရေးအုပ်စုကိုမွေးနိုင်ခဲ့လို့သာပြူစောထီလို့စစ်အုပ်စုလက်ကင်တို့အဖွဲ့အစည်းမျိုးကိုထူထောင်နိုင်ခဲ့တာပါဒါကြောင့်2021ခုနှစ်ຫນွေဦးတော်လှန်ရေးပေါ်ပေါက်ပြီးတဲ့နောက်ပိုင်းမှာလဲစစ်အုပ်စုဟာလူမျိုးရေးဘာသာရေးမှိုင်းကိုအရှိန်မြှင့်တင်ဖို့ရာနီလန်းမျိုးစုံနဲ့ကြိုးပမ်းခဲ့ကြပါတယ်ကိုကန်ဒေတာမှာတော်လှန်ရေးစစ်သားတယောက်ကဇေဒီကိုတူနဲ့ထူတော့ချက်ကောင်းရပြီဆိုပြီးတော့ဝမ်သာအားရဝါရဖြန့်ချီလှုံ့ဆော်ခဲ့ပါတယ်တနိုင်ငံလုံးမှာရှိတဲ့မဘာတာနဲ့အစွန်းရောက်မျိုးချစ်အင်အားစုတွေလက်ကုံထုတ်သုံးခဲ့ပါတယ်ဒါပေမဲ့သူတို့လိုပါမပြစ်ခဲ့ပါဘူးဖြူမှာမွတ်စလင်ကောင်လေးတယောက်ကမင်းကလေးတယောက်ကိုတတ်တဲ့အမှုဖြစ်တော့လဲတနိုင်ငံလုံးကမဘာသာတွေအစုလိုက်အပြုံလိုက်ဆင်းသွားပြီးတော့လူမျိုးရေးအဓိကယုံဖန်တီးနိုင်အောင်ကြိုးစားခဲ့သေးပေမဲ့မအောင်မြင်ပါဘူးဗိုလ်ချုပ်မင်းအောင်လှိုင်ကိုယ်တိုင် YMBA အသင်းကိုချုပ်ကန်ပြီးတော့မဘာသာလှုပ်ရှားမှုတွေကိုမြင့်တင်ဖို့လဲအစဉ်တစိုက်ကြိုးစားပါတယ်မဘာသာဖုန်ကြီးတွေဖြစ်ကြတဲ့ပေါ့ကူရောတို့950တကလန်ဥဝသဝတို့မြို့ချစ်ယဟန်ဥသူစိတ်တတို့လိုမဘာသာအစွန်းရောက်တွေကိုစုတွေဘွဲ့တွေစက်ကပ်ပြီးတော့လဲအမြင်မပြတ်ပရိုမိုးရှင်းလုပ်နေပါတယ်အဲ့ဒါလိုနီလန်းအမျိုးမျိုးနဲ့ကြံစကြိုးစားလို့မအောင်မြင်တဲ့အချိန်မှာရခိုင်ပြည်နယ်ဘက်ကစီရေးအခြေအနေကတိတ်တင်းမာလာပါတယ်စစ်ကောင်စီဟာထုံးစံအတိုင်းအကြီးအကျယ်စစ်ရှုံးပြန်ပါတယ်စစ်ကောင်စီဟာသူတို့စစ်ရှုံးပြီးတော့လက်လွတ်ဆုတ်ခွာရမလို့ဖြစ်နေတဲ့ရခိုင်ပြည်နယ်ကိုမစားရတဲ့အမဲတဲနဲ့ပက်ဖို့အထိရရက်ဆက်ဆက်ကြံစီလာပါတယ်စစ်ကောင်စီလုတ်ခဲ့ဘူးသမျှအမုံတရားလှုံ့ဆော်မှုတွေထဲမှာအောင်မြင်မှုအရာဆုံးဖြစ်ခဲ့တဲ့ရိုဟင်ဂျာဖဲချက်ကိုထုတ်သုံးဖို့သူတို့ဆုံးဖြတ်လိုက်ကြပါတယ်ရိုဟင်ဂျာကျွန်ုပ် site ဟာစစ်အုပ်စုရဲ့အောင်ပွဲဖြစ်တယ်လို့သေတွင်းလည်းဖြစ်ခဲ့ပါတယ်ရိုဟင်ဂျာကျွန်ုပ် site operation ကြီးကို2019ခုနှစ်ကနေဖျက်ကြည့်လို့မလုံလောက်ပါဘူးသူရှေ့မှာပြိုးယူလာခဲ့တဲ့နိုင်ငံတလွားမွတ်စလင်မုန်တီးရေးလှုံ့ဆော်ချက်တွေဒိုင်နာကားတွေနဲ့တမျိုးဝင်တမျိုးထွက်မီးလိုက်ရှို့တဲ့လုပ်ရက်တွေမိတ်တီလာမှာမွတ်စလင်တွေကိုအရှင်လက်လက်မီးရှို့တဲ့လုပ်ရက်တွေအဲ့ဒါတွေအားလုံးဟာတစ်ဆက်တစ်ဆက်ထဲပါ
operation ni tekhu ye sait a pai phit de operation nge re lo so lo ya ba de da re lou khe de adika yue che ka 2000 tan ga lou sha mu ji phit pi kare ga tu lo sit au su song shong ga ya de buddha ba da win ni ye thauk khan mu ko pyan ya bu a myo da democracy a phwe chong ne democracy in a su re democracy a twe kho re ko buddha ba da win ni ne yan tai pho ba tet tet cha cha si man gain cha pi lo song yak khe da ba democracy အတွေးခေါ်ဟာဗုဒ္ဓဘာသာရဲ့အခန်းကဏ္ဍကိုမှေ့မင်အောင်လုပ်ပြီးဘာသာပေါင်းစုံဒန်းတူညီမျှမှုကိုအားပေးလိုက်မယ်လို့မိမောင်းထုတ်ပြပြီးတော့ဗုဒ္ဓဘာသာနဲ့ဒီမိုကရေစီအတွေးခေါ်ကိုရံပက်ဖြစ်အောင်လှုံ့ဆော်တာပါ NLD ပါတီအနေနဲ့ Liberal Democracy အတွေးခေါ်ပေါ်မှာမမပတ်မဲ့ရက်တည်မလားအဲ့ဒါဆိုလို့ရှိရင်ဗုဒ္ဓဘာသာဝင်နေတဲ့တန်ခါတုရဲ့မဲကိုစစ်လို့တော်ကြီးပါတီကျန့်ခံရေးကတေချာပေါ့ဝေစုခွဲနိုင်လိမ့်မယ်လို့စစ်အုပ်စုကခန့်မှန်းထားပါတယ်။အဲဒါကြောင့်ဥသိမ်းစိန်အာဏာရနေတဲ့ကာလမှာမွတ်စလင်မုန်တီးရေးကိုအသွန်ခွန်ဆိုင်လုပ်ခဲ့ပါတယ်။မဘာသာအဖွဲ့ပေါ်ပေါက်လာအောင်အပိထူထောင်ခဲ့ပါတယ်။သမရဥသိမ်းစိန်ကတီရဂူဆရာတော်ရှင်ညာနိဒရနဲ့ရှင်စေကိန်းနာကိုခေါ်ယူဆွေးနွေးရာကစပြီးတော့မဘာသာအဖွဲ့ပေါ်ပေါက်လာတယ်ဆိုတဲ့သမိုင်းကိုအလေးအနက်ဂရုပြုဖို့လိုအပ်ပါတယ်။ NLD အနေနဲ့ကျက်ခံရေးစစ်အုပ်စုရဲ့ခြေလှမ်းကိုခံမှန်းမိပါတယ် NLD က Liberal Democracy အပေါ်မှာခိုင်ခိုင်မာမာရက်တည်ပြီးဘာသာပေါင်းစုံဒန်းတူရေးဘက်ကနေမမမတ်မတ်ရက်ခဲလို့ရှိရင်အခြေအနေကတမျိုးဖြစ်ခြင်းဖြစ်ပါမယ်ဒါပေမဲ့ NLD ကလည်းဗုဒ္ဓဘာသာဝင်ရဲ့မဲကိုရရှိရေးကိုသာအလေးထားခဲ့ပါတယ် Liberal Democracy စံနှုန်းကိုလစ်လျူရှုလိုက်ပါတယ်မူထက်မဲနိုင်ရေးလမ်းကြောင်းကိုဦးစားပေးလိုက်ပါတယ်စစ်ကောင်စီကရိုဟင်ဂျာမွတ်စလင်တွေကို938သိန်းထွက်ပြေးအောင်ရက်ဆက်ကြမ်းကြုတ်စွာရိုဟင်ဂျာဂျနိုဆိုက်ကြီးလှုပ်ချိန်မှာတောင်မှ NLD ဟာအဖိနှိတ်ခံရိုဟင်ဂျာတွေဘက်မှမရက်တည်ပဲဖိနှိတ်သူစစ်ကောင်စီနဲ့အတူရက်တည်ခဲ့ပါတယ်စစ်အုပ်စုမူလရည်ရွယ်ချက်အတိုင်းမွတ်စလင်နဲ့ NLD ကိုပေးစားတဲ့လှုပ်ရက်ဟာတစုံတရာအောင်မြင်ခဲ့တယ်လို့အဲ့ဒီထက်ပိုပြီးတော့တွက်ချေကြိုက်တဲ့ရလက်ကိုလည်းစစ်အုပ်စုရသွားခဲ့ပါတယ်အဲ့ဒါကတော့ NLDအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒီမိုကရေစီပုံရိပ်ကိုပါပြက်စီးအောင်ဖျက်ဆီးလိုက်နိုင်တာပါပဲအနောက်နိုင်ငံဒီမိုကရေစီအင်အားစုဟာသူတို့ဒီဇိုင်းမမတ်ထောက်ခံခဲ့တဲ့ NLD ကိုစိတ်ပြက်သွားခဲ့ပါတယ်ဒါစစ်အုပ်စုဘက်ကအကြီးအကျယ်အမျက်ထွက်သွားတဲ့အချက်ပါစစ်အုပ်စုဘာရှုံးတယ်လဲဆိုတော့ genocide တရားခံအဖြစ်တစ်ကဘာလုံးကအကြီးအကျယ်ရွှန်းရှားမုန်တီးခံလိုက်ရတာဟာဘဝပြက်လောက်တဲ့ရှုံးနိမ့်မှုကြီးပါပဲNLD ကဘလောက်ဖယ်ခေါင်းထိုးခံနေပေမဲ့အဓိကလက်တဲ့ဟာစစ်အုပ်စုပဲဆိုတာတကဘာလုံးကသိပါတယ်ဒီလောက်ကြီးမားတဲ့ရာဇဝတ်မှုကြီးကိုဒေါအောင်ဆန်းစုကြည်ကသူ့ဩဇာနဲ့ကာကွယ်ရင်ရမယ်ထင်ခဲ့ပေမဲ့ထင်နိုင်မပေါက်ခဲ့ပါဘူးဒါပေမဲ့စစ်အုပ်စုဟာရွေးကောက်ပွဲမှာတော့ NLD ကိုထုံးစံအတိုင်းခွက်ခွက်လန့်အောင်ရှုံးပါတယ်ဒါဟာသူတို့အတွက်သွေးပြက်စရာပါဒီလိုရှုံးမုံယုံနေဆိုရင်စစ်အုပ်စုရဲ့proxy ဖြစ်တဲ့ကြံ့ဖွန့်ပါတီဟာဘယ်တော့မှနလန်ထူစရာအကြောင်းမမြင်တော့လောက်အောင်ဖြစ်လာနေပါပြီ။နောက်ထပ် NLD အစိုးရတက်တန်းတစ်ခုအတွင်းမှာစစ်ကောင်းဆောင်တွေဟာနိုင်ငံတကာစစ်ခုံရုံးရောက်ဖို့အကြောင်းနဲ့တိတ်နီးလာနေပါပြီ။အထူးသဖြင့်ဗိုလ်ချုပ်မင်းအောင်လှိုင်အနေနဲ့အငြင်းစားယူပြီးစစ်ခုံရုံးကိုတွားရလမ်းကြောင်းဟာတော်တော်လေးဖြောင့်တန်းနေပါပြီ။ဒါဟာအာဏာသိမ်းရခြင်းရဲ့အဓိကအကြောင်းရင်းတွေကတစ်ခုပါ။အခုအာဏာသိမ်းပြီးနောက်စစ်အုပ်စုတစ်ခုလုံးဟာသေရွေးနဲ့လက်ထက်အခြေအနေကိုရောက်လာနေပါပြီဒီလိုအချိန်မှာနောက်ဆုံးလက်နက်အနေနဲ့ရိုဟင်ဂျာပြည်ပခန့်ကိုပြန်လည်အသက်သွင်းဖို့ကြိုးစားပါတယ်လောက်ရကတော်တော်ထင်ရှားရှင်းလင်းပါတယ်ရိုဟင်ဂျာတွေကိုသူတို့စစ်တပ်ထဲအာရမတွတ်သွင်းပါတယ်ရိုဟင်ဂျာပြူအဖွဲ့တွေဖွဲ့ပါတယ် ARSA ARSA ARA RSO အဖွဲ့တွေနဲ့သူတို့ကိုဒုက္ခပေးနေတဲ့ AA ARK တပ်တော်ကိုရန်တိုက်ပေးပါတယ်ရခိုင်လူမျိုးနဲ့ရိုဟင်ဂျာအဒီကယုံစီအထိရောက်လာအောင်တဖြည်းဖြည်းဆွဲခေါ်နေပါတယ်။အေးအေးကိုဂျနိုဆိုက်တရားခံဘဝရောက်အောင်နိုင်ငံတကာကဒီမိုကရေစီအင်အားစုတွေအေးအေးကိုရွှန်ရှာမုန်းတီးလာအောင်တဖြည်းဖြည်းကြုံတွင်ပို့ဆောင်နေပါတယ်။ရေးကြီးဆုံးသတိထားရမယ့်အချက်ကတော့အခုပြည်ပကဟာစစ်ကောင်စီရဲ့ထောင်ချောက်ဆိုတဲ့အချက်ပါပဲ